အားလုံးမင်္ဂလာပါ UK မှာတည်ရဲ့Facebook နဲ့YouTube channel ကနေကြိုဆိုပါတယ်ချန်ပီပိတ်သက်တီအားလုံးမင်္ဂလာပါကျွန်တော်တို့ဒါရယ်မက်ဒရစ်အသင်းရဲ့ကွင်းလယ်ကစားပါကာလိုကက်ဆမီရိုရဲ့အပြောင်းအရွှေ့ဖြစ်သွားခဲ့ပြီဆိုတော့သူကလက်ရှိမှာမန်ချက်စတာယူနိုက်တက်ကိုရောက်သွားတဲ့အချိန်မှာရယ်မက်ဒရစ်အသင်းကဒါဒီကွင်းလယ်ပိုင်းကိုတယောက်ဆုံးရှုံးလိုက်ရတာပေါ့လေဆိုတော့ဒီနေရာမှာဒီရယ်မက်
Aku Britain to Daily Mirror သတင်းစာမှာရော Telegraph မှာတော့ Real Madrid အသင်းကသူ့နေရာမှာအစားထိုးမဲ့သူကိုရထားပြီးဖြစ်တယ်လို့ဆိုတဲ့ဒီအစောပိုင်း report တွေရတော့ Real Madrid အသင်းက Newcastle အသင်းရဲ့ကွင်းလယ်ကစားမှာ Bruno Fernandes Bruno Guimaraes ကို target ထားတာပေါ့လေဒါပေမဲ့အဲ့ချိန်မှာ Newcastle အသင်းကသူ့ကစားမဟာရောင်းထုတ်ရမယ့်ကစားမမျိုးပုံတလို့သူတို့ကိုယ်တိုင်ကပြီးခဲ့တဲ့စောင်းရာသီကမှခေါ်ထားတဲ့အတွက်ဘလို့ပါရောင်းချသွားမှာမဟုတ်ဘူးဆိုပြီးတုံ့ပြန်ကြေညာထားတယ်ဒီနေရာမှာ Real Madrid အသင်းကဒီလက်ရှိမှာသူတို့စိတ်ဝင်စားတာက Tottenham Hotspur ရဲ့ကွင်းလယ်လူ Pierre-Emerick Aubameyang ဖြစ်တယ်ဆိုတော့ Telegraph ရဲ့အဆိုအရ Carlo Ancelotti ကစောင်းတမာတဲ့ကခြေစွမ်းပြသဘောကျတဲ့ Aubameyang ရဲ့ကိုစိတ်ဝင်စားတဲ့အကြောင်းဆိုတဲ့ Tottenham အသင်းကတော့ဒါသူတို့အသင်းအနေနဲ့ရောင်းထုတ်ဖို့အစီအစဉ်မရှိဘူးဆိုပေမဲ့လေဒီနေ့တွေ့ရဒီမှာပစူးမောက်ကိုခေါ်ထားတဲ့အတွက်သူတို့အနေနဲ့တကယ်လို့ရောင်းချင်ရင်ဈေးကောင်းရရင်ရောင်းနိုင်မဲ့အခွင့်အရေးရှိတယ်။ဘာကြောင့်လဲဆိုတော့ဘစူးမရှိတဲ့အတွက်ဒီပိုဇီရှင်မှာသူ့အတွက်ပြဿနာမရှိပေမဲ့စပါတင်ကသူ့ကိုဒါဆက်ထိန်းထားဖို့ကြိုးစားမှာပဲ။အသက်28နှစ်အရွယ်ရှိတဲ့ဒိမတ်ကွင်းလည်းကစားမကိုရဲမတ်ဒရစ်အသင်းရဲ့နီးပြကာလိုအန်ချယ်လော့တီကသဘောကျတဲ့မက်ဒရစ်အသင်းကလည်းဝိုက်ဘီယာကိုစိတ်ဝင်စားတဲ့အကြံဝိုက်ဘီယာကိုစိတ်ဝင်စားတဲ့အကြောင်းပေါ်ပြလာတဲ့အတွက်စပါအသင်းကဇီကွက်ပိတ်ခံဒီမှာသူတို့ရဲ့အဓိကကစားမတယောက်ဒါဒီဘလူးပြမရီယယ်ရဲ့စိတ်ဝင်စားခြင်းကိုခံရတယ်ဆိုပုံမှန်အားဖြင့်တော့ကစားမတွေကအသင်းမှာပျော်ရှင်နေပေမဲ့တကယ်ကိုရဲမတွေ့လို့အသင်းမျိုးကခေါ်ယူဖို့စိတ်ဝင်စားလာခဲ့ရင်တောင်းတောင်းညှဉ်းဆန်ရခက်တယ်ဒါပေမဲ့စပါအသင်းနဲ့ဒီဝိုက်ဘီယာရဲ့ဒါကွန်ထရက်က2000နဲ့ဒါနောက်ထပ်3နှစ်ဆိုတော့2025အထိကြံသေးတယ်ဆိုတော့ဒါပေမဲ့သူကိုယ်တိုင်ကလည်းအသင်းပြောင်းဖို့အစီအစဉ်မရှိဘူးဒါပေမဲ့လည်း Real Madrid အသင်းဘက်ကဒီလိုစိတ်ဝင်စားတဲ့အတွက် Tottenham ဟာသူတို့ရဲ့ကွင်းလယ်ကစားမကိုထိမ့်သိမ့်ဖို့လိုလာတယ်။လက်တော့မှာတော့ Carlo Ancelotti ကဒီ Carlo Casemiro ကိုဆုံးရှုံးသွားပေမဲ့သူတို့အသင်းမှာ Luka Modric, Toni Kroos ပြီးတော့မှ Camavinga, Valverde နဲ့ပြီးရင် Shomani အပြင် Dani Ceballos ပြီးစုစုပေါင်း6ယောက်ရှိတယ်။6ယောက်ရှိတဲ့အတွက်ကြောင့်အကွင့်အသင်းမှာလုံလောက်တယ်လို့သူဆိုထားပေမဲ့လေဒါအနာကတ်မှာကွင်းလယ်အဖြစ်ကစားသမားအဖြစ်ဒါဝိုက်ဘီယက်ကိုသူတို့တာဂက်ထားတဲ့အတွက်သူ့ကိုခေါ်ချင်တယ်လို့ဆိုထားတယ်။ Tottenham ဘက်ကစာချုပ်3နှစ်ကြံနေမရောက်ဘူးလို့သတ်မှတ်ထားပေမဲ့လေ Telegraph ရဲ့အဆိုအရ Real Madrid ကစိတ်ဝင်စားလာတဲ့အတွက်ကစားသမားဘက်ကအပြောင်းအရွှေ့ကိုစဉ်းစားလာနိုင်ပွဲရှိတယ်လို့ဆိုတဲ့ဘာကြောင့်လဲဆိုတော့ Tottenham Hotspur ထက်ဆိုင် Real Madrid မှာ Supply တွေအချိန်ကြီးရနိုင်ဘူးChampions League ပါဝင်အဓိက supply တွေကိုစိန်ခေါ်နိုင်စွမ်းရှိတဲ့အတွက်ဒါ Antonio Conte ရဲ့အသင်းကိုစွန့်ခွာပြီး Real Madrid အသင်းကိုပြောင်းသွားနိုင်ဖို့အခွင့်အရေးတွေရှိတယ်လို့လည်းသုံးသပ်ထားတယ်။ဒါလက်ရှိချိန်ကတော့ Tottenham ရဲ့ကွင်းလယ်ကစားမဟာဒါ Real Madrid ရဲ့ကွင်းလယ်ပြစ်မှတ်အဖြစ်သတ်မှတ်ခံထားရလို့ Bruno Guimaraes ကတော့ဒါ Newcastle မရောမှုဆိုတဲ့အတွက်ကြောင့် Spurs ကွင်းလယ်ဘက်ကို Real Madrid ကတာဂက်ထားတယ်လို့ဖော်ပြထားပါတယ်။အားလုံးကျေးဇူးတင်ပါဗျာ။